Idea Story နော်ရဲ့ Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ဒီတစ်ခေါက်မှာတော့ကျွန်တော်တို့မြမဟင်းလျာတွေမှာမပါမဖြစ်တဲ့ငရုတ်သီးကြောင်းကိုပြပြပေးမှာဖြစ်ပါတယ်ငရုတ်သီးကမြမဟင်းလျာတွေမှာမပါမဖြစ်တဲ့ပါဝင်ပစ္စည်းတစ်ခုလေးဖြစ်ပါတယ်ပြီးတော့သူ့မှာဈေးပတ်ဝင်ကုန်သက်သည့်များစွာလေးရှိပါတယ်ကျွန်တော်တို့ငရုတ်သီးစားလိုက်တဲ့အခါမှာပူဆက်တဲ့အရာသာငရုတ်သီးမှာပါတဲ့ capsaicin ဆိုတဲ့ဇီဝဓာတုပစ္စည်းကြောင့်ပဲဖြစ်ပါတယ်အဲ့ဒီတက်ကကျွန်တော်တို့ကိုအပူရတာပေးရုံနဲ့မကပါဘူးကျွန်တော်တို့ရဲ့ကျန်းမာရေးအကျိုးကျေးဇူးများစွာတက်လဲအလုံးကိုရေးကြည့်တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီငရုတ်သီးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုအချက်9ချက်နဲ့ပြောပြပေးမှာဖြစ်ပါတယ်နံပါတ်1တစ်ချက်ကတော့ငရုတ်သီးစိမ်းရဲ့အာဟာရတန်ဖိုးတွေအကြောင်းဖြစ်ပါတယ်နံပါတ်2အချက်ကတော့ငရုတ်သီးစိမ်းနဲ့ငရုတ်သီးကြောင့်ဘယ်ဟာကပိုကျန်းမာရေးနဲ့ညညွတ်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်နံပါတ်3ကတော့တစ်နေ့တာစားသုံးသင့်တဲ့ပမာဏပဲဖြစ်ပါတယ်နံပါတ်4ချက်ကတော့ငရုတ်သီးစားသုံးရာမှာသတိထားရမယ့်အချက်တွေဖြစ်ပါတယ်နံပါတ်5ကတော့ဘယ်သူတွေငရုတ်သီးစိမ်းအလွန်ကျွံမစားသင့်ဘူးလဲဆိုတဲ့အချက်ပဲဖြစ်ပါတယ်နံပါတ်6ကတော့ငရုတ်သီးရဲ့ဘေးရွက်ဆိုးကျိုးတွေအကြောင်းပဲဖြစ်ပါတယ်နံပါတ်9ကဒီလိုပူဆက်တဲ့အရာသာရှိတဲ့ငရုတ်သီးဟာကျွန်တော်တို့ခန္ဓာကိုယ်ကိုဘယ်လိုအကျိုးပြုတယ်လဲဆိုတဲ့အချက်9ချက်နဲ့ကျွန်တော်ကပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ပြောပြဖို့ကြံခဲ့တာတွေသိကျင်တာတွေရှိခဲ့ရင်လည်း comment ပေါက်မှာမြင်နိုင်ပါတယ်အကြံပြုပေးနိုင်ပါတယ်မိတ်ဆွေတို့ရဲ့ကြံပြုပေးချက်တွေကိုကျွန်တော်စင်တစိုက်လေးစားနားထောင်လျက်ပါကျွန်တော်လေးလာမှတ်သားထားတဲ့မြကျမ်းမာရေးဘဝတုဒအနေနဲ့မျှဝေပေးခြင်းဖြစ်တဲ့အတွက်ကြောင့်မို့မိမိခန္ဓာကိုယ်ရဲ့ကျမ်းမာရေးသတိပေးချက်တွေကိုနားလည်အောင်လှုံ့ဆော်ပြီးတော့ဉာဏ်ရှိသလိုဝေဖန်ပိုင်းခြားလှုံ့ဆော်မှာလို့ပြောချင်ပါတယ်ငရုတ်သီးစိမ်းရဲ့အာဟာရတန်ဖိုးတွေအကြောင်းကျွန်တော်တို့ငရုတ်သီးကြောင်းပြောတဲ့အခါမှာဒီငရုတ်သီးစိမ်းရဲ့အာဟာရတန်ဖိုးတွေသိရှိဖို့လည်းအရေးကြီးပါတယ်ငရုတ်သီးစိမ်း100မီလီဂရမ်မှာပါဝင်တဲ့အာဟာရဓာတ်တွေအနေနဲ့ကတော့ပိုတက်ဆီယမ်ပရိုတင်းဆိုဒီယမ်အဆီဓာတ်ကယ်လိုရီကာဗွန်ဟိုက်ဒရိတ်သံဓာတ်ကယ်လ်ဆီယမ်ဗီတာမင် A ဗီတာမင် C ဗီတာမင် B6 မက်ဂနီဆီယမ်ဖောစဖိတ်ကျွန်တော်ရေဓာတ်ပါဝင်မယ်ပြီးတော့အမြင့်ဓာတ်ပါဝင်မယ်ပြီးတော့ကောပါဓာတ်ပါဝင်မှာပဲဖြစ်ပါတယ်ငရုတ်သီးစိမ်းနဲ့ငရုတ်သီးကြောင်မှာဘယ်ဟာကပိုပြီးတော့ကျွန်တော်တို့အတွက်ကျန်းမာရေးနဲ့ညညွတ်မလဲကျွန်တော်တို့နေအိမ်တွေမှာအများဆုံးတွေ့ရတဲ့ငရုတ်သီးနှမျိုးရှိမယ်ငရုတ်သီးစိမ်းနဲ့ငရုတ်သီးကြောက်တို့ပဲဖြစ်ပါတယ်ဒီငရုတ်သီးစိမ်းနဲ့ငရုတ်သီးကြောက်တို့ဟာအာဟာရဓာတ်ကျေဝါပြီးတော့သူ့မှာပါဝင်တဲ့ကက်ပဆိုင်ရှင်လို့ခေါ်တဲ့ဆက်တဲ့အရာစာကကျမရေးအတွက်ထောက်ကူဖြစ်စေတာပဲဖြစ်ပါတယ်ဒီအစင်းရောင်နဲ့အနီရောင်ငရုတ်သီးနှမျိုးလုံးမှာကိုယ်ပိုင်အကျိုးကျေးဇူးတွေရှိတယ်ဆိုပေမဲ့ကျွန်တော်ဒီငရုတ်သီးစိမ်းကတော့ထူးခြားတဲ့အားသာချက်တွေရှိပြီးတော့လူတွေအတွက်ပိုပြီးတော့သင့်လျော်စေတာပဲဖြစ်ပါတယ်ကျွန်တော်တို့ငရုတ်သီးစိမ်းကကယ်လိုရီနည်းပါတယ်ပြီးတော့ရေဓာတ်ပါဝင်မှုကလည်းပိုများပါတယ်အစင်းနဲ့အတူကိုစားနိုင်သလိုကျွန်တော်ဒီချင်ပတ်အဖြစ်နေနဲ့လည်းကျမရေးနဲ့ညီညွတ်စွာလှုပ်ရှားလို့ရပါတယ်ငရုတ်သီးကြောကတော့ကျွန်တော်တို့ငရုတ်သီးစိမ်းကိုအချောင်နှမ်းလိုက်တဲ့အခါမှာဒီငရုတ်သီးစိမ်းမှာပါတဲ့ရေဓာတ်တွေဆုံးရှုံးသွားပါတယ်ပြီးတော့အဲ့ဒီရေဓာတ်ဆုံးရှုံးသွားတာကငရုတ်သီးစိမ်းကိုအနီရောင်ပြောင်းသွားစေပြီးတော့ဒီဆက်တဲ့အရာသာလည်းပုံမှန်ငရုတ်သီးစိမ်းထက်ပိုပြီးတော့များလာပါတယ်ကျွန်တော်ဒီအချောက်ခံထားတဲ့ငရုတ်သီးကြောက်တွေဟာအာဟာရဓာတ်တော်တော်များများဆုံးရှုံးသွားတတ်ပါတယ်တခါတည်းမှာကျွန်တော်ခန္ဓာကိုယ်တွင်းရောင်ရမ်းမှုကိုဖြစ်စေနိုင်ခြင်းဟာလည်းဒီစိုးစေးနဲ့အချိန်ကြာရှည်ခံပစ္စည်းတွေပါဝင်တဲ့ငရုတ်သီးမှုန့်တွေသုံးဆွဲမှုကြောင့်မို့လည်းဖြစ်နိုင်ကြပုံများပါတယ်ငရုတ်သီးကြောင့်မှုန့်တွေမှာဒီစိုးစေးနဲ့အန်ရရှိတဲ့ပစ္စည်းတွေပါဝင်နိုင်ခြင်းတေချာပေါက်ပုံများပါတယ်ငရုတ်သီးကြောင့်မှုန့်တွေအသုံးများတာကလည်းကျွန်တော်တို့ကြာရှည်စွာတော်လောင်ထားနိုင်ဖို့နဲ့ပေါ့နော်ဒီအလွယ်တကူချက်ပြုတ်နိုင်ခြင်းတို့ကြောင့်မို့အသုံးပြုမှုပုံများလာတာပဲဖြစ်ပါတယ်ဒါပေမဲ့ဒီငရုတ်သီးနှမျိုးလုံးမှာသူ့နေရာနဲ့သူအရေးပါတယ်ဆိုပေမဲ့ပေါ့နော်အလွန်ကျွံစားလို့အဆင်မပြေပါဘူးပြီးတော့ဒီငရုတ်သီးစိမ်းကတော့ကျမရဲ့အကျိုးကျေးဇူးအတွက်ငရုတ်သီးကြောက်ထက်ပိုပြီးတော့ရွေးချယ်မှုတစ်ခုလည်းဖြစ်ပါတယ်ငရုတ်သီးစိမ်းကိုတစ်နှစ်တာစားသုံးသင့်တဲ့ပမာဏဖြစ်ပါတယ်ငရုတ်သီးစိမ်းကိုမျှတစွာစားသုံးဖို့အရေးကြီးပါတယ်အဲ့ဒါကတော့တကယ်ပါဒီနေ့ရင်ဒီငရုတ်သီးစိမ်းတစ်တောင်းခန့်စားသုံးခြင်းဖြင့်ဇီဝဖြစ်စဉ်ကိုကောင်းမွန်စေပြီးတော့အရေးပြားကိုလည်းကျင်လည်စေနိုင်ပါတယ်လွန်မမဟုတ်ဘူးငရုတ်သီးစားတာကြိုက်နှစ်သက်သူဆိုလို့ရှင်เนาะအများဆုံးပမာဏအနေနဲ့ဒီနေ့ကိုဒီအလက်စားပေါ့เนาะငရုတ်သီးတောင်း2000ကနေ3000အထိသာစားသုံးပေးသင့်ပါတယ်ကျွန်တော်တို့ငရုတ်သီးစားသုံးရာမှာသတိထားမယ့်ချက်တွေရှိပါတယ်။တစ်ခါတရံမှာတော့ကျွန်တော်တို့လစ်လျူရှုမိတတ်ပါတယ်။ငရုတ်သီးကခန္ဓာကိုယ်အတွင်းအပူကိုများစွာဖြစ်စေနိုင်ပါတယ်။တကယ်လို့အခုဖော်ပြမယ့်လက္ခဏာတွေရှိမယ်ဆိုလို့ရှိရင်တော့ငရုတ်သီးကိုလျှော့စားပါ။ဒါမှမဟုတ်ရှောင်ကျင်ပါ။မျက်နှာနီတာတွေမျက်လုံးနီပြီးတော့ချောက်သွေ့တာတွေ
အလွန်မင်းချွေးထွက်တာတွေပါဇက်၆တာတွေရေငတ်တာတွေပြီးတော့အေးတဲ့အစားအစာတွေစားလို့စိတ်ပြင်းထန်တာတွေပြီးတော့ဒီဆေးလိုရှားလွေတာတွေနှလုံးခုန်မြန်တာတွေဘဲအောင်နာတွေဝမ်းချုပ်တာတွေပြီးတော့ဝမ်းသွားရင်ဝမ်းနဲ့နန်တာတွေစီးအယောင်ရင်တာတွေစီးအနက်နန်တာတွေနဲ့အသား၆တာတွေဖြစ်တယ်ဆိုလို့ရှိရင်တော့ဒီသတိထားပါပြီးတော့အသေးယောဂါကြောက်ကဲနဲ့နှလုံးယောဂါတွေအတွက်ကုသမှုခံယူနေတယ်ဆိုလို့ရှိရင်တော့မြုပ်သီးစားသုံးတာနဲ့ပတ်သက်ပြီးတော့ချင်းချင်းမှာပြီးတော့ဆရာဝန်နဲ့တိုင်ပင်မှာဘယ်သူတွေမြုပ်သီးစိမ်းကိုအလွန်ကြုံမစားတင်တာလေအဆိုင်ပြဿနာရှိတဲ့သူတွေအစာချေစနစ်အားနေတဲ့သူတွေအရေးပြားရမ်းရံမှုရှိတဲ့သူတွေအဆက်အိမ်နဲ့ဥလန်းချောင်းအနာအစိမ်ပုံးဝင်ခြင်းရင်ပူခြင်းဖြစ်တတ်တဲ့သူတွေလေကောင်းယောဂါရှိတဲ့သူတွေရေကောင်းယောဂါရှိတဲ့သူတွေဆိုလို့ရှိရင်တော့ဒီအလွန်ကြုံစားသုံးမိမယ်ဆိုလို့ရှိရင်အဆစ်တက်များခြင်းနဲ့ပြီးတော့ဒီစအိုဝသွေးပြန်ကြိုးတွေရောင်ရမ်းခြင်းတို့ကိုဖြစ်စေနိုင်ပြီးတော့လေကောင်းယောဂါရှိသူတွေအတွက်ဆိုးရွားစွာထိခိုက်စေနိုင်ပါတယ်ပြီးတော့ဒီဝမ်းသွားပြီးနောက်နာကျင်ခြင်းနဲ့သွေးထွက်ခြင်းနဲ့ဖြစ်မယ်ဆိုရင်မစားသုံးပါနဲ့အဖျားတက်တာတွေလေချောင်းနာတာတွေချောင်းဆိုးပြီးတော့အဝါရောင်တလိပ်ထွက်တာတွေစီလန်ကျုံပိုးဝင်တာတွေဒီညဘက်မှာပါဇက်6တွေ့တာတွေအရေးပြားရရနာတွေရှိမယ်ဆိုလို့ရှိရင်တော့တတိထားပါ။ဘာကြောင့်လဲဆိုတော့ဒီ capsaicin ဟာဒီငရုတ်သီးမှာပါတဲ့ဒီ capsaicin တက်ကအရေးပြားနဲ့ပါဇက်အာယုံခံတွေကိုထိခိုက်စေပြီးတော့ပူစက်မှုကိုခံစားရစေနိုင်ပါတယ်။လွန်ကျွံစားသုံးမိမယ်ဆိုလို့ရှိရင်တော့အဆိုင်အနာဖြစ်တာတွေရင်ပူတာတွေကိုဖြစ်စေနိုင်ပါတယ်။ဒါပေမဲ့ဒီငရုတ်သီးကိုစားကျင်စိတ်ရှိတယ်ပေါ့နော်ဒီကြက်တဲ့သူဆိုလို့ရှိရင်တော့ခန္ဓာကိုယ်ရဲ့တုံ့ပြန်မှုကိုတတိထားပါ။အဆိုင်ပြဿနာဆက်ရှိနေမယ်ဆိုလို့ရှိရင်စားသုံးမှုကိုရှော့ချပြီးတော့လုံဆောင်ပါငရုတ်သီးရဲ့ဘေးရွက်ဆိုးကျိုးများငရုတ်သီးရဲ့အကျိုးကျေးဇူးတွေများစွာရှိတယ်ဆိုပေမဲ့တတိထားမဲ့ဘေးရွက်ဆိုးကျိုးတချို့ရှိပါတယ်ငရုတ်သီးကိုလွန်ကျွံစားသုံးမိမယ်ဆိုလို့ရှိရင်တော့အောက်ပါဆိုးကျိုးတွေဖြစ်စေနိုင်ပါတယ်ဒီဝမ်းချုပ်တာတွေဝက်ချံပေါက်တာတွေရားရံတာတွေပြောဒီပူလောင်တာတွေအရေပြားညီရဲတာတွေအဖူးပိန်ထွက်တာတွေဖြစ်စေနိုင်ပါတယ်တကယ်လို့ခန္ဓာကိုယ်မှာအပွန်လွန်ကဲတဲ့လက္ခဏာတွေရှိမယ်ဆိုလို့ရှိရင်တော့ငရုတ်သီးကိုရှောင်ကြမှာနံပါတ်1 one bite နာကျင်တာတွေငရုတ်သီးကိုလွန်ကျွံစားသုံးမယ်ဆိုလို့ရှိရင်တော့ one bite နာကျင်ခြင်းကိုဖြစ်စေနိုင်ပါတယ်။ဘိုက်အောင်ခြင်းကိုဖြစ်စေနိုင်ပါတယ်။ငရုတ်သီးရဲ့ဆက်တဲ့အရာကအဆိုင်ကိုထိခိုက်စေပြီးတော့တတိမထားမိဘူးဆိုလို့ရှိရင်တော့ပြင်းထန်တဲ့နာကျင်မှုဒါမှမဟုတ်ဆိုင်ကြောင်ရမ်းခြင်းကိုဖြစ်စေနိုင်လို့ပဲဖြစ်ပါတယ်။နံပါတ်2ကတော့အဆိုင်နဲ့ပတ်သက်တဲ့ပြဿနာတွေဖြစ်ပါတယ်အလွန်ကြုံစားသုံးမယ်ဆိုလို့ရှိရင်တော့အဆိုင်အောင့်တာတွေရင်ပူတာတွေဝမ်းလျှောတာတွေနဲ့ပြုတ်အန်တာတွေဖြစ်စေနိုင်ပါတယ်အထူးသဖြင့်အဆက်မစားရတဲ့သူတွေနဲ့တတိထားပါနံပါတ်3ကတော့ပူဆက်ပူလောင်ခံစားရခြင်းတွေဖြစ်ပါတယ်ဒီငရုတ်သီးမှာပါတဲ့ capsaicin ဓာတ်ကြောင့်ပါဇက်အစအိမ်နဲ့အိုလန်းကြောင်းတွေမှာပူလောင်မှုကိုခံစားရနိုင်ပါတယ်နံပါတ်4ကတော့ရင်ပူခြင်းကိုပိုဆိုးစေနိုင်ပါတယ်အစာပြန်ဆန်တက်ခြင်းပေါ့နော်ဒီ GR တွေရှိတဲ့သူတွေအနေနဲ့ကတော့မြုပ်သီးစားမယ်ဆိုလို့ရှိရင်ရင်ပူကြီးကိုမုံမုံဆိုးရစေနိုင်ပါတယ်နံပါတ်5ဆိုပူလောင်ခြင်းဆိုနာကျင်ခြင်းပဲဖြစ်ပါတယ်လွန်ကျွံစားသုံးမှာကဆိုမှာပူလောင်နာကျင်မှုကိုခံစားရနိုင်ပါတယ်နံပါတ်6ကတော့ကင်ဆာဖြစ်နိုင်ခြေပဲဖြစ်ပါတယ်လွန်ကျွံစားသုံးမယ်ဆိုလို့ရှိရင်အဆက်အိမ်နဲ့သေးကျကင်ဆာဖြစ်နိုင်ခြေပိုပြီးမြင့်တက်နိုင်ပါတယ်နံပါတ်9ကတော့အရေပြားဓာတ်မတည့်ခြင်းတွေဖြစ်ပါမယ်ရုပ်သီးမှာပါတဲ့ capsaicin ဓာတ်ကကျန်းမာရေးအတွက်အကျိုးကျေးဇူးရှိတယ်ဆိုတော့ငါလည်းဒီပူဆက်တဲ့ဓာတ်ကအရေပြားနဲ့ထိတွေ့မိမယ်ဆိုလို့ရှိရင်ရာရန်နာနဲ့ညီမြန်းနာတွေဖြစ်စေနိုင်ပါတယ်နံပါတ်10ကတော့အဆိုင်အသေးနဲ့ကြောက်ကပ်ကိုထိခိုက်စေနိုင်ပါတယ်ရုပ်သီးကိုလွန်မင်းစားသုံးမယ်ဆိုလို့ရှိရင်တော့အင်္ဂါအစိပ်ပိုင်းတွေကိုထိခိုက်စေနိုင်ပါတယ်ကျွန်တော်တို့ရုပ်သီးကကျန်းမာရေးအတွက်အကျိုးကျေးဇူးများစွာရှိတော့ငါလည်းဘယ်လိုဆိုးကျိုးတွေကိုရှောင်ရှားဖို့အလွန်ကြုံမစားသုံးသင့်ပါဘူးသူတစ်ပြင်းကတော့အဆိုင်နဲ့ပတ်သက်တဲ့ပြဿနာရှိတဲ့သူတွေဒီအပူဆက်တဲ့ဓာတ်မခံနိုင်တဲ့သူတွေအနေနဲ့သတိထားပြီးတော့စားသုံးသင့်ပါတယ်။ရုပ်သီးကိုတင်းနေများသားစွာစားသုံးမှာကကျန်းမာရေးအထောက်အကူဖြစ်စေမှာပဲဖြစ်ပါတယ်။ဒီလိုပူဆက်တဲ့ဓာတ်ကကျွန်တော်တို့ခန္ဓာကိုယ်ကိုဘယ်လိုအကျိုးပြုပါသလဲ။နံပါတ်1ကတော့အစာချင်စနစ်ကိုကောင်းမွန်စေပါတယ်။ရုပ်သီးမှာပါတဲ့ capsaicin ကအဆိုင်အက်ဆစ်ထုတ်လုပ်မှုကိုလန့်ဆုံပေးပြီးတော့ဇီဝဖြစ်စဉ်ကိုမြင့်တင်ပေးကအစာချင်စနစ်ကိုကောင်းမွန်စေပါတယ်။ဒီအပူထုတ်လုပ်နိုင်စွမ်းကအာဟာရဆုပ်ယူမှုကိုအားပေးပြီးတော့အစာချေကျန်းမာရေးတဲ့တဘာဝအစစ်တစ်မျိုးပဲဖြစ်ပါတယ်။ဒါကအသင့်စားသုံးသူတွေအတွက်ဒါဖြစ်ပါတယ်။အလွန်ကြုံစားသုံးသူတွေအတွက်အစာချေစနစ်ကောင်းမွန်မှာတော့မဟုတ်ပါဘူး။နံပါတ်2ကတော့ကိုလေးချိန်ကြစေဖို့ကူညီပေးနိုင်ပါတယ်ကျွန်တော်ဒီရုပ်သီးစိမ်းကိုအစားအစာတွေမှာထည့်သွင်းစားသုံးပေးခြင်းဖြင့်ကိုလေးချိန်ကြဖို့ကူညီပေးနိုင်ပါတယ်ဘာကြောင့်လဲဆိုတော့ဒီရုပ်သီးစိမ်းမှာပါတဲ့ capsaicin ကဇီဝဖြစ်စဉ်ကိုမြန်စေပြီးတော့ကီလိုရီလောင်ကျွမ်းမှုကိုအားပေးကဒီပူဆက်မှုကြောင့်အစာစားခြင်းစိတ်ကိုလျှော့ချစေလိုပဲဖြစ်ပါတယ်နံပါတ်3တစ်ချက်ကတော့နှလုံးကျန်းမာရေးအတွက်ကောင်းမွန်စေပါမယ်။ရုပ်သီးမှာပါတဲ့ capsaicin ဟာသွေးတိုးနဲ့ cholesterol ကိုလျှော့ချစေပြီးတော့နှလုံးသွေးကြောကျန်းမာရေးအတွက်အရေးကြီးပါတယ်။သွေးလက်ပတ်မှုကိုကောင်းမွန်စေပြီးတော့သွေးခဲခြင်းကိုကာကွယ်ပေးကနှလုံးရောဂါနဲ့လက်ဖြတ်ခြင်းမှကာကွယ်ပေးနိုင်လို့ပဲဖြစ်ပါတယ်။
နံပါတ်၄တစ်ချက်ကတော့ကင်ဆာကာကွယ်နိုင်လို့ပဲဖြစ်ပါတယ်ငရုတ်သီးစိမ်းမှာပါဝင်တဲ့ဗီတာမင် C နဲ့ဗီတာကာရိုတင်ကျွယ်ဝတဲ့ဒီငရုတ်သီးစိမ်းတွေဟာ free radical တွေကိုတိုက်ဖြတ်ပေးပြီးတော့ကင်ဆာကိုကာကွယ်ပေးနိုင်ပါတယ်ဒီငရုတ်သီးစိမ်းရဲ့ရောင်ရမ်းမှုကိုသက်သာစေတဲ့ဂုဏ်သတ္တိကလည်းကင်ဆာကာကွယ်ရာမှာထောက်ကူဖြစ်စေလို့ပဲဖြစ်ပါတယ်နံပါတ်5ကတော့အေးမိတုပ်ကွေးကိုသက်သာစေနိုင်ပါတယ်ကျွန်တော်အေးမိတုပ်ကွေးဖြစ်တဲ့အခါမှာပူဆက်တဲ့အစားအစာတွေဆက်လိုက်တယ်ဆိုလို့ရှိရင်ချွေးထွက်ပြီးတော့နေရတာသက်သာသွားတယ်အဖျားပြောက်လို့ခံစားရတယ်ဖြစ်ဖို့မယ်ထင်ပါတယ်ဘာကြောင့်လဲဆိုတော့ဒါဟာဒီငုတ်သီးမှာပါတဲ့ကက်ဆိုင်စင်တက်ကြောင်ပဲဖြစ်ပါတယ်ကျွန်တော်အေးမိတုပ်ကွေးဖြစ်တဲ့အခါမှာဒီငုတ်သီးစိမ်းစားပေးလို့ရပါတယ်ဒီကက်ဆိုင်စင်ကတဘာဝနှာခေါင်းပိတ်ခြင်းကိုသက်သာစေတဲ့တက်ဖြစ်ပြီးတော့ဘက်တီးရီးယားတွေကိုတိုက်ဖြတ်နိုင်တဲ့ဂုဏ်သတ္တိလည်းရှိပါတယ်ဒါကြောင့်မို့နှာခေါင်းပိတ်ထားတဲ့လေချောင်းနာတာတွေကိုသက်သာစေဖို့အဆက်ပါတဲ့အစားအစာတွေကိုစားပေးသင့်ပါတယ်နံပါတ်6ကတော့စိတ်ခံစားမှုကိုကောင်းမွန်စေမှာပဲဖြစ်ပါတယ်။မြို့သီးစိမ်းမှာပါတဲ့ကပ်ဆိုင်စင်ကဒီအန်တိုဖင်လို့ခေါ်တဲ့တဘာဝစိတ်ပျော်ရွှင်စေတဲ့တက်တွေကိုထုတ်လုပ်ပေးပြီးတော့စိတ်ဖိစီးမှုကိုလျှော့ချစေကစိတ်ကျန်းမာရေးကိုမြင့်တင်ပေးလို့ပဲဖြစ်ပါတယ်။ဒါရင်မဲလားဆိုတော့မဟုတ်ပါဘူး။ဗီတာမင် C ပါဝင်တဲ့အတွက်ကြောင့်မို့စီရိုတိုနင်လို့ခေါ်တဲ့စိတ်ခံစားမှုကိုထိန်းညှိပေးတဲ့အာယုံကြောဓာတ်ပစ္စည်းတွေကိုထုတ်လို့ရမှာအရေးပါလို့ပဲဖြစ်ပါတယ်။နံပါတ်9ကတော့မျက်စိကျန်းမာရေးကိုကောင်းမွန်စေပါတယ်ဒီငုတ်သီးဆေးတွေမှာပါတဲ့ဗီတာမင် C ကမျက်စိကိုအောက်ဆီဒေးဖြစ်ပြမှုကနေကာကွယ်ပေးပြီးတော့ဗီတာကာရိုတင်ကညာဘက်မျက်လွှာကောင်းမွန်စေဖို့နဲ့မျက်စိကျန်းမာရေးတဲ့ရေးကြည့်ပါတယ်ဒီဟာလည်းအသင့်စားသုံးတဲ့ပမာဏအတွက်ဒါကောင်းမွန်တာပဲဖြစ်ပါတယ်လွန်ကျွံစားမယ်ဆိုလို့ရှိရင်တော့မကောင်းပါဘူးနံပါတ်10ကတော့အသားရည်အတွက်ကောင်းမွန်စေခြင်းပဲဖြစ်ပါတယ်ငုတ်သီးဆေးနဲ့ရဲ့ဘက်တီးရီးယားတိုက်ပြတ်နိုင်စွမ်းနဲ့ရောင်ရမ်းမှုကိုသက်သာစေတဲ့ဂုဏ်သတ္တိကအသားရည်ပြဿနာတွေကိုကုသရာမှာထောက်ကူဖြစ်စေပါတယ်ကပ်ဆိုင်စင်ကဝက်ချံဖြစ်စေတဲ့ဘက်တီးရီးယားတွေကိုလျှော့ချစေပြီးတော့အသားရည်ကိုသွေးလက်ပတ်မှုကောင်းစေကတဘာဝလှကိုပုံမတောက်ပါစေမှာပဲဖြစ်ပါတယ်အသင့်စားသုံးတဲ့သူတွေအတွက်ဒါဖြစ်ပါတယ်အလွန်ကြုံစားမယ်ဆိုလို့ရှိရင်တော့ကပ်ဆိုင်စင်ရဲ့တက်ကလွန်ကဲပြီးတော့ဝက်ချံဖြစ်စေမှာပဲဖြစ်ပါတယ်အဲ့ဒီအချက်ကိုလည်းသတိထားပါနံပါတ်9ကတော့သွေးရင်းကြားတက်ကိုထိန်းညှိပေးနိုင်တာပဲဖြစ်ပါတယ်ရုပ်သီးစင်းရဲ့ glycemic ညွန်ကိန်းကနေတဲ့အတွက်ကြောင့်မို့သွေးရင်းကြားတက်ကိုမြင့်တက်စေမှုနေပါတယ်ဒီကပ်ဆိုင်စင်က insulin အာယုံခံနိုင်စွမ်းကိုကောင်းမွန်စေပြီးတော့စီးကြောယောဂရှိသူတွေအတွက်အထောက်အကူဖြစ်စေလိုပဲဖြစ်ပါတယ်နံပါတ်10ကတော့ခန္ဓာကိုယ်ကနေတန်တက်ဆုပ်ယူမှုကိုမြင့်တင်ပေးနိုင်တာပဲဖြစ်ပါတယ်ညုတ်သီးစိမ်းမှာဗီတာမင် C ကျွယ်ဝစွာပါဝင်တဲ့အတွက်ကြောင့်မို့တန်တက်ဆုပ်ယူမှုကိုအားပေးတယ်ပြီးတော့ဒီတန်တက်ချောတဲ့သူတွေအတွက်လည်းအထူးကောင်းမွန်ပြီးတော့ဗီတာမင် C ကတန်တက်ကိုခန္ဓာကိုယ်ကနေပုံမလေးကူစွာဆုပ်ယူနိုင်အောင်ကူညီပေးလို့ပဲဖြစ်ပါတယ်နံပါတ်7ကတော့အဆုတ်ယောဂါကိုကာကွယ်ပေးနိုင်ပါတယ်။မျိုးကြီးစိမ်းမှာပါတဲ့ Phantom Nutrition ဟာပန်းနာရင်ကျက်လိုပုံစံမျိုးတွေချောင်းဆိုးတာတွေအေးမိတာတွေနဲ့အဆုတ်ယောဂါတွေကိုကာကွယ်ပေးနိုင်ပါတယ်။ဘာကြောင့်လဲဆိုတော့တက်ရှူလမ်းကြောင်းကိုတက်တောင့်တက်တာဖြစ်စေပြီးတော့လေပြွန်တွေကိုပြေလျှော့စေလိုပဲဖြစ်ပါတယ်။နံပါတ်7ကတော့နာကျင်မှုကိုတက်တာစေခြင်းနဲ့အစီကျစေခြင်းပဲဖြစ်ပါတယ်။ရုပ်သီးစိမ်းမှာပါတဲ့ကပ်ဆိုင်စင်ဟာတဘာဝနာကျင်မှုသက်သာစေတဲ့တက်ဖြစ်ပြီးတော့ခေါင်းနှချမ်းကိုက်ထားတဲ့လေးနာတာတဲ့အဆစ်နာတာတွေကိုသက်သာစေနိုင်ပါတယ်။အဲ့ဒီပြင်အစီကျပြီးတော့ကိုယ်လေးချိန်လျှော့ချဖို့လည်းအထောက်အကူပြုလို့ပဲဖြစ်ပါတယ်။နံပါတ်73ကတော့ဗီတာမင် C နဲ့ကပ်ဆိုင်စင်ကသွေးပေါင်ခြင်းကိုထိန်းညှိပေးနိုင်လို့ပဲဖြစ်ပါတယ်။ရောင်ရမ်းမှုကိုလျှော့ချပေးပြီးတော့သွေးလက်ပတ်မှုကိုကောင်းမွန်စေတဲ့အာနိသင်တို့ကျေဝါစွာပါဝင်တဲ့ငရုတ်သီးစိမ်းဟာအရေပြားအတွက်အထူးကောင်းမွန်ပြီးတော့နှလုံးနဲ့သွေးပေါင်ခြင်းကိုလည်းထိန်းညှိပေးနိုင်လို့ပဲဖြစ်ပါတယ်ကျွန်တော်ခုပြောပြတဲ့အကြောင်းအရာလေးကတော့ဒီငရုတ်သီးစိမ်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုပြောပြပေးခြင်းပဲဖြစ်ပါတယ်ကျွန်တော်ပြောပြတဲ့အကြောင်းအရာလေးတွေကိုနားထောင်ပေးပြီးတော့ကြတော့ဂျာမာရဲ့အကျိုးကျေးဇူးစုံတရားရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ဂျာမာရဲ့အကျိုးကျေးဇူးစုံတရားရရှိခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့အတိုင်းထက်လုံးဝမ်းသာပီတိဖြစ်မိမှာပဲဖြစ်ပါတယ်ကျမရဲ့ဘူတူတာတွေတိုးပွားပြီးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။